မဇိမပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ဇူလိုင်လ31ရက်နေ့မဇိမနျူးစာဝါမဇိမသတင်းစီစဉ်ကနေကြိုဆိုပါရစေကျမတို့ငုခတ်တာပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့တိုက်ပွဲကြာတရုတ်ကျိုးစီဝါမထိခိုက်ရေးနဲ့တရုတ်နိုင်ငံသားတွေကိုအချိန်မီကဲထုတ်ရေး MNDAA ထုတ်ပြန်လိုက်တဲ့သတင်းကချင်ပြည်နယ်တယန်ဇာတဝင်ကြီးဦးဒါရှေလဆိုင်ထောင်ကနေပြန်လည်လွတ်မြောက်လာတဲ့သတင်းအိုလံပစ်ကနေမြန်မာအားကစားသမားတွေရှုံးထွက်ထွက်ခဲ့ရတဲ့သတင်းနဲ့မြန်မာနဲ့နိုင်ငံသားငွေလဲလှယ်နှုန်းအမြင့်ဆုံးစံချိန်ရောက်နေတဲ့သတင်းတွေပါအဝင်အခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။တိုက်ပွဲတွေအတွင်းနိုင်ငံသားယင်းနှီးမြှုပ်နှံမှုအမှန်တရားကိုကာကွယ်ကြဖို့နဲ့တရုတ်နိုင်ငံရဲ့ယင်းနှီးမြှုပ်နှံမှုတွေကိုအတက်နိုင်ဆုံးတားဆီးထိန်းသိမ်းပေးပြီးစစ်မြေပြင်အတွင်းပိတ်မိနေတဲ့တရုတ်နိုင်ငံသားတွေကိုအချိန်မီကယ်ထုတ်ဖို့ကိုကန့်တက်မတော် MNDAA စစ်ရေးကော်မတီကမနေ့ကဇူလိုင်လ30ရက်နေ့မှာထုတ်ပြန်ပါတယ်။လာရှုံမြို့အပါအဝင်တရုတ်နိုင်ငံသားတွေရဲ့လုပ်ငန်းတွေနဲ့ယင်းနှီးမြှုပ်နှံမှုတွေရှိတဲ့ရှမ်းပြည်နယ်မြောက်ပိုင်းမြို့နယ်အချို့ကတိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်အခုလိုကြေညာခဲ့တာပဲဖြစ်ပါတယ်။နိုင်ငံသားယင်းနှီးမြှုပ်နှံမှုမှန်သမျှကိုကောင်းမွန်စွာကာကွယ်ကြဖို့တရုတ်နိုင်ငံယင်းနှီးမြှုပ်နှံမှုတွေကိုအတက်နိုင်ဆုံးတားဆီးထိန်းသိမ်းပေးဖို့စစ်မြေပြင်အတွင်းပိတ်မိနေတဲ့တရုတ်နိုင်ငံသားတွေကိုအချိန်မီကယ်ထုတ်ဖို့တရားရရှိနေတဲ့တရုတ်နိုင်ငံသားတွေအခက်အခဲတွေနဲ့ကြုံတွေ့နေရတဲ့တရုတ်နိုင်ငံသားတွေကိုတွေ့ရှိတဲ့အခါအတက်နိုင်ဆုံးကူညီကယ်တင်ကြဖို့ထုတ်ပြန်ချက်မှာပါဝင်ပါတယ်။မဟာမိတ်အဖွဲ့အစည်းတွေနဲ့ကောင်းမွန်စွာဆွေးနွေးပြောဆိုပြီးတရုတ်နိုင်ငံရဲ့ယင်းနှီးမြှုပ်နှံမှုနဲ့ဝန်ထမ်းတွေကိုထိခိုက်စေနိုင်တဲ့လှုပ်ဆောင်ချက်တွေကိုဟန်တားကြဖို့တရုတ်နိုင်ငံရဲ့အကျိုးမြတ်ကိုထိခိုက်စေတဲ့လှုပ်ဆောင်ချက်တွေကိုတွေ့ရှိတဲ့အခါ MNDAA စီရေးကော်မတီထံကိုအချိန်မီတင်ပြပြီးတရုတ်နိုင်ငံရဲ့သက်ဆိုင်ရာဌာနတွေနဲ့ချက်ချင်းဆက်သွယ်ကြဖို့လည်းတိုက်တွန်းထားပါတယ်။ဒါပြင် MNDAA ထိန်းချုပ်ရာနယ်မြေတွေအတွင်းနိုင်ငံသားယင်းနှီးမြှုပ်နှံမှုနဲ့ဝန်ထမ်းတွေကိုကာကွယ်ကြဖို့နဲ့ပြည်သူလူထုနဲ့နိုင်ငံသားတွေရဲ့အသက်အဝတ်စီးဆိုင်တွေကိုကာကွယ်ပေးကြဖို့ထုတ်ပြန်ထားပါတယ်။ MNDAA ဟာမနေ့ကမနှစ်ပိုင်းမှလည်းလာရှိုးမြို့ကန်တွေနဲ့ပတ်သက်တဲ့ကြေညာချက်တစ်စောင်ကိုတရုတ်ဘာသာနဲ့ထုတ်ပြန်ခဲ့ပါတယ်။လာရှိုးမြို့ဟာဟန်လူမျိုးအများစုနေထိုင်တဲ့မြို့ဖြစ်ပြီးဟန်လူမျိုးတို့ရဲ့ချစ်လက်စွာသောဇာတိမျိုးဖြစ်တာကြောင့်လာရှိုးမှာဖြစ်ပျက်သမျှဟာမြန်မာနိုင်ငံမှာရှိတဲ့ဟန်လူမျိုးတိုင်းရဲ့နှလုံးသားကိုထိခိုက်စေတယ်လို့ဖော်ပြထားပါတယ်။မဟာမိတ်တပ်တွေဟာတိုင်းပြည်ကနေခွဲထွက်မှာမဟုတ်ပဲမဟာမိတ်တပ်တွေရှိတဲ့ဟန်လူမျိုးတွေဟာလည်းမြန်မာတိုင်းသားအလုံးနဲ့ဒန်တူညီမျှရေးကိုလိုလားကြကြောင်းနဲ့စစ်မှန်တဲ့ဖက်ဒရယ်စနစ်ကိုဖော်ဆောင်နိုင်မယ်လို့မျှော်လင့်ကြောင်းရေးသားဖော်ပြထားပါတယ်။လက်ရှိအချိန်မှာစစ်ပွဲဒဏ်ကိုခံစားနေကြရတဲ့လာရှိုးပြည်သူတွေအနေနဲ့သူတို့ရဲ့ဘဝနဲ့နေအိမ်တွေကိုမဟာမိတ်တပ်ဖွဲ့တွေကနှောက်ယှက်နေတာလို့မရှုမြင်ကြဘဲစစ်ပွဲဖြစ်ပွားရခြင်းရဲ့မူလစဉ်မြစ်နဲ့တိုင်းပြည်ကိုဘသူကအမှန်တကယ်ထိခိုက်စေခဲ့တယ်လဲဆိုတဲ့အရင်းခံအကြောင်းရင်းကိုမြင်အောင်ကြည့်ကြဖို့လဲအရေးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လာရှုံမြို့သားတို့နေရက်ကိုအမြန်ဆုံးပြန်ကအရင်သမိုင်းဝင်ကာလတွေထက်ပုံမကောင်းမွန်တဲ့နိုင်ငံရေးဘဝကိုစတင်နိုင်ပါစေလို့ MNDAA ကဆုတောင်းကြောင်းလဲရေးသားဖော်ပြထားတာကိုတွေ့ရပါတယ်။ MNDAA နဲ့မဟာမိတ်အချို့ဟာလက်ရှိမှာလာရှုံမြို့သိမ်းတိုက်ပွဲဖော်ဆောင်လျက်ရှိပြီးအရှိမြောက်တိုင်းစစ်ဌာနချုပ်တရှိရာလာရှုံမြို့ကိုသိမ်းပိုက်နိုင်ပြီဖြစ်တယ်လို့လဲကြေညာထားပါတယ်။မြို့ကို MNDAA ကအုပ်ချုပ်ရေးဖော်ဆောင်သွားမှာဖြစ်ကြောင်းလဲထုတ်ပြန်ထားပါတယ်။တိုက်ပွဲတွင်အရသာတိုက်ဆုံမှုတွေနဲ့နေအဆောက်အုံပျက်စီးမှုတွေရှိနေပြီးထိခိုက်ဆုံးရှုံးမှုတွေကိုအသေးစိတ်မသိရှိရသေးပါဘူး။ MNDAA နဲ့မဟာမိတ်ဖြစ်ပြီးမြောက်ပိုင်းညီနောင်၃ဖွဲ့ပါဝင်တဲ့တောင်းတက်မတော် TNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကလည်းရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်ကြောက်မဲတီဘောနဲ့နှောင်းချိုမြို့တွေကစစ်ကောင်စီစခန်းတွေကိုတိုက်ခိုက်နေပါတယ်ရှင်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့်စီးပွားရေးဖွံ့ဖြိုးတိုးတက်စေဖို့တမဝါယမစနစ်ဟာအသင့်လျော်ဆုံးနည်းလမ်းဖြစ်တယ်လို့စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ29ရက်နေ့ကကျင်းပတဲ့စစ်ကောင်စီရဲ့ပြည်ထောင်စုအစိုးရအဖွဲ့အစည်းမှာပြောကြားခဲ့တာဖြစ်ပါရယ်လက်ရှိအခြေအနေအရစီးပွားရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ရမှာတမဝါယမစနစ်ကအသင့်လျော်ဆုံးဖြစ်တယ်လို့တွေ့ရကြောင်းဈေးကွက်စီးပွားရေးစနစ်မှာအစိုးရကပါဝင်ဆောင်ရွက်နိုင်ခြင်းမရှိတဲ့လုပ်ငန်းတွေရှိတာကြောင့်အဲ့ဒီလုပ်ငန်းတွေအစပြေချောမေ့စွာလဲပတ်နိုင်ဖို့တမဝါယမစနစ်ဟာတင့်လျော်တဲ့စနစ်တစ်ခုဖြစ်တယ်လို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောသွားပါတယ်သမဝါယမအသင်းနဲ့ဖွဲ့စည်းမဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ထုတ်ကုန်လုပ်ငန်းတွေကိုအရေးနှီးနည်းပညာနဲ့အခြားလိုအပ်မှုတွေကိုထောက်ပံ့ပေးမှာဖြစ်တယ်လို့လည်းသူကဆက်လက်ပြောဆိုသွားပါတယ်။သမဝါယမစနစ်ဟာအသင်းလျော်ဆုံးဖြစ်ကြောင်းစစ်ကောင်စီခေါင်းဆောင်ရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးအမျိုးသားညွညွရေးအစိုးရအစီအမံကိန်းဘဏ္ဍာရေးနဲ့ယင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကကြည့်ရတာစစ်ကောင်းဆောင်မင်းအောင်လှိုင်အနေနဲ့သူပြောနေတာတွေဘယ်ရောက်လို့ဘယ်ပေါက်မှန်းအောင်သိတော့ဟန်မတူဘူးလို့မှတ်ချက်ပြုပါတယ်။စစ်ကောင်စီကနိုင်ငံတော်အာဏာသိမ်းပြီးရဲ့နောက်ပိုင်းမှာငွေကြေးဈေးကွက်ကမောက်ကမဖြစ်ကမြမငွေတက်မိုးကလည်းစံချိန်တင်ကျဆင်းခဲ့ပါတယ်။အခြေခံစားသောက်ကုန်တွေဖြစ်တဲ့စောင်းစီနဲ့ဆက်သုံးစီပြက်လက်မှုတွေကြောင့်ပြည်သူလူထုဟာတန်းစီဝယ်ယူနေကြပါတယ်။တမဝါယမစနစ်နဲ့တန်းစီဝယ်ယူရတဲ့ခင်းနောက်ပြန်ဆွဲတဲ့စနစ်ကိုလက်မခံနိုင်ဘူးလို့မန္တလေးတိုင်းညောင်ဦးမြို့ကဒေသခံတအုပ်ကပြောပါတယ်။
ရန်ကုန်မြို့ကန်တအုပ်ကလည်းစစ်ကောင်စီကတမဝါယမဆနစ်ကိုပြန်လည်အသက်သွင်းပါကပြည်သူလူထုဟာပုံမှုအကျက်အတဲတွေးမယ်လို့ဆိုပါတယ်။တမဝါယမဆနစ်ဟာအတင်းလျော်ဆောင်နီလန်ဖြစ်တယ်လို့စစ်ကောင်စီခေါင်းဆောင်ကပြောကြားမှုကိုမြန်မာနိုင်ငံဒေသအသေးစိတ်ကဒေသခံတွေကလူမှုကွန်ရက်မှာဝေဖန်နေကြပါတယ်။ စစ်အစိုးရလက်ထက်မှာဖွဲ့စည်းခဲ့တဲ့တမဝါယမဝင်ကြီးဌာနကိုနှစ်ထောင်ဆယ့်ခုနှစ်NLD အစိုးရလက်ထက်မှာဖျက်သိမ်းခဲ့ပြီးစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနအဖြစ်ပြောင်းလဲဖွဲ့စည်းခဲ့ပါတယ်။အာဏာသိမ်းပြီးနောက်မှာ2018ဇွန်လမှာစစ်ကောင်စီကတမဝါယမနဲ့ကြေးလက်ဖွံ့ဖြိုးရေးဝင်ကြီးဌာနဆိုပြီးပြန်လဲဖွဲ့စည်းခဲ့ပါတယ်ရှင်။အမျိုးသားဒီမိုကရေစီ
ဥတာရှိလဆိုင်ဟာမြစ်ကြီးနားအကျဉ်းထောင်မှာထောင်ဒဏ်နှစ်နှစ်ကြာခံရပြီးတဲ့နောက်ပြီးခဲ့တဲ့ဇွန်လ9ရက်နေ့ကလွန်မြောက်လာပြီလို့သူနဲ့နှီးဆက်သူတွေစီကတည်ရပါတယ်။ ဥတာရှိလဆိုင်ဟာစစ်တပ်ကနိုင်ငံတော်အာဏာသိမ်းပြီးတဲ့နောက်2021ခုနှစ်ဖေဖော်ဝါရီလကိုရက်နေ့ကကချင်ပြည်နယ်အစိုးရအဖွဲ့အောက်မှာရှိတဲ့ဦးစီးဌာနတွင်လက်အောက်ခံရုံးဌာနအသီးသီးကအရာရှိအရာထမ်းတွေအလုံးအနေနဲ့အစိုးရအသက်ဖွဲ့စည်းပြီးတဲ့အထိရုံးပိတ်ရက်ဖြစ်သတ်မှတ်ကြောင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီညမှာပဲစစ်ကောင်စီကဖမ်းဆီးသွားတာဖြစ်ပါတယ်။ဥတာရှိလဆိုင်ကို
ချင်းပြည်နယ်ဝန်ကြီးချုပ်နဲ့ဝန်ကြီးအချို့ကိုလည်းဖမ်းဆီးခဲ့ပါတယ်။လက်ရှိမှာဦးတာရှိလက်ဆိုင်အပါဝင်ကချင်းပြည်နယ်အစိုးရအဖွဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဦးဝင်းညွန်၊စစ်ပဒါရေးဝန်ကြီးဦးနော်လီ၊ကချင်းပြည်နယ်လူဝင်မှုကြီးကြပ်ရေးလဝကဝန်ကြီးဦးစော်ဝင်းနဲ့လူမှုရေးဝန်ကြီးဦးနေဝင်းတို့ဟာလိုရက်စေပြီးပြန်လည်လွတ်မြောက်လာပြီးဖြစ်ပါတယ်။ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခက်အောင်မှာတော့ထောင်ဒဏ်12နှစ်ချမှတ်ခံထားပြီးလွတ်မြောက်လာခြင်းမရှိသေးပါဘူးရှင်။ပြည်ထောင်နိုင်ငံမှာကျင်းပနေတဲ့အိုလံပစ်အားကစားပြိုင်ပွဲအတွင်းမြန်မာကိုစားပြုဝင်ရောက်ရှင်ပြိုင်နေတဲ့အားကစားသမား2ဦးဟာဒီကနေ့မှပဲပွဲစဉ်တွေရှုံးပြီးပြိုင်ပွဲတွေကနေထွက်ခွာခဲ့ရပါတယ်။စစ်တောင်အားကစားသမားတထားသူစာနဲ့ရေကူးကစားသမားဖုံးပြည့်ဟန်တို့2ဦးတည်းသာမြန်မာကိုစားပြုဝင်ပြိုင်နေတာပါ။မျိုးသမီးတယောက်ချင်းစက်တောင်ရဲ့အားကစားအုပ်စုပွဲစဉ်မှာတထားသူစာဟာဂျပန်၊ကနေဒါနဲ့ရှင်ပြိုင်ခဲ့ရပြီးဂျပန်နဲ့ကစားရမှာ21-21ရမှန်၊ကနေဒါနဲ့ကစားတဲ့ပွဲမှာ21-25 16-23မှတ်နဲ့ရှုံးနိုင်ခဲ့တာဖြစ်ပါတယ်။မျိုးသားမီတာတရာအလုတ်ကူးပြိုင်ပွဲမှာတော့ရေကူးအားကစားသမားဖုံးပြည့်ဟန်ဟာအတုပ်လိုက်ခွဲပြိုင်တဲ့အချိန်မှာဒုတိယရခဲ့ပေမယ့်အတုပ်အလုံးပေါင်းတဲ့အထက်မှာနံပါတ်83ပဲရခဲ့ပြီးပြိုင်ပွဲကနေထွက်ခဲ့ရတာပဲဖြစ်ပါတယ်။အကောင်းဆုံးကြိုးစားခဲ့ပေမဲ့ရလက်ကောင်းမရခဲ့တဲ့အတွက်တောင်းပန်ပါတယ်လို့စက်တောင်အားကစားသမားတထားသူစာကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။အိုလံပစ်ပြိုင်ပွဲဝင်နေတဲ့အရှိတောင်အာရှနိုင်ငံတွေထဲမှာမြန်မာအသင်းဟာပြိုင်ပွဲကနေပထမဆုံးအရှုံးနဲ့ထွက်ခဲ့ရတဲ့အသင်းဖြစ်တယ်လို့ SEA အားကစားသတင်းကဖော်ပြပါတယ်။အရှိတောင်အာရှနိုင်ငံတွေထဲကထိုင်းနိုင်ငံကအားကစား51ယောက်နဲ့အများဆုံးဝင်ရောက်နေပြီးမြန်မာက2ယောက်၊ဘရူနိုင်း၊ကမ္ဘောဒီးယား၊လာအိုတို့က3ယောက်စီအနည်းဆုံးဝင်ပြိုင်နေတာပဲဖြစ်ပါတယ်ရှင်။မြန်မာကျပ်နယ်နိုင်ငံသားငွေလဲလှယ်နှုန်းဟာဇွန်လကုန်ပိုင်းမှာစံချိန်တင်အမြင့်ဆုံးကိုရောက်ရှိလာပါတယ်။73စီအတွက်အဓိကလိုအပ်တဲ့အမေရိကန်ဒေါ်လာရှားပါမှုဟာ73စီပြည့်လတ်မှုအထိဖြစ်လာနိုင်တယ်လို့လည်းတချို့ကခန့်မှန်းနေကြပါတယ်။သင်းငုံအတွက်အဓိကလိုအပ်တဲ့အမေရိကန်ဒေါ်လာတရုတ်ယွမ်နဲ့ထိုင်းဘတ်ငွေစည်းတဟုန်တို့ပြန်တက်လာတဲ့အတွက်ကုန်ပစ္စည်းရှားပါမှုနဲ့ကုန်စည်နှုန်းတက်လာနေတာကိုကြုံနေရတယ်လို့လူသုံးကုန်လက်လီလက်ကဖြန့်သူတချို့ကပြောပါတယ်။အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ9300ကျော်လာတဲ့အတွက်73စီလိုသွင်းကုန်တွေဈေးတက်လာနိုင်တာပါစစ်ကောင်စီက73စီကိုဈေးချော်ရောင်းဖို့ပြောပေမဲ့တစ်ဖက်မှာဗဟိုဘဏ်ကဒေါ်လာကိုလုံလောက်အောင်ရောင်းမပေးတော့တာကြောင့်73စီပြက်လက်နိုင်တယ်လို့ဆိုပြီးလုပ်ငန်းရှင်တချို့ကလည်းခံမှန်းနေကြပါတယ်ရန်ကုန်နဲ့မန္တလေးမှာတော့73စီကိုစိုင်ကြီးတွေမှာခွဲရန်ကြဝယ်နေရပြီးအပြင်မှာဝယ်တော့အောက်တိန်92တလီတာကို3500ကျပ်လောက်ပေးဝယ်နေရတယ်လို့ဒေသခံတချို့ကပြောပါတယ်ရှင်မဇ္ဈိမနျူးစ်အဝါမဇ္ဈိမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်